အားလုံးမင်္ဂလာပါပုံချီချင်းခံထိုက်မူသည်ဆိုတဲ့ရှင်ကိုကျွန်တော်ကာဗလုတ်ပေးမှာဖြစ်ပါတယ်ဆိုတော့ဒီချင်းကတော့ကျွန်တော်စီနဲ့တီးမှာဖြစ်ပါတယ်ဆိုတော့ဒီချင်းမှာပါခီတို့အရင်ဆုံးပြချင်းနဲ့စီအီမိုင်နာအေမိုင်နာဒီမိုင်နာဘီဖလက်ဂျီပြီးတော့ဂျီဆပ်စ်ဖောဟုတ်နော်လက်ညှိုးနဲ့တည့်တူကကနေချိုးခိုင်မဲ့ sus4 g ဟုတ်ပြီဆိုတော့ပြီးတော့ကျွန်တော် f လဲပါတော့နော်ဆိုတော့ဒီ session ကိုကျွန်တော်တည်ပြပါမယ် Decision ကတော့ဒီလောက်ပါပဲအားလုံးတော့အဆင်ပြေမလို့ယူကြည့်ပါရစေ။ဒါဆိုရင်နောက်ထပ် video ဆက်ပြီးမှသင်ပေးပါမယ်။